Jesus ro shin ega maha panita mogo syaro phyaji mogo myu mingala yaita dhamma yong ji bo twin 30 ye 5 la 62 khu hne nai ho cha souma ro mu wa to indriya bhavana to amat ti tya ro ဒီလိုရှင်သူကိုယ်ပဲဒီကလာမြင်မယ်ဆိုပြီးစဉ်းစားလိုက်တာလေရှားလိုက်တာသုံးတယ်ဘုရားမှာဒီကနေ့ဒီဇမားတွေကုန်ကြောက်ပြီးဒီကလေးနဲ့ကြည့်လိုက်တာတွေ့ပါရဲ့တွေ့ပါဘူးသူ
Em đã mày sai cả bà đấy. Ê, sai cái này, cứ là lê, cứ cho chứ nè, cứ nè, cả mình nó ác vụ, cả mình nó ác vụ. Chú bà rơi ra ác vụ, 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 chú ก็จ้ะจ้ะอันนี้แม่งเลยเลิกอะไรอย่างเงี้ยคือว่าอุณหภูมิก็ขึ้นมาเว้ยคือคือว่าญาติพี่น้องเนี่ยก็ต้องมาตาตาครับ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 คร
ဘာမှလဲဘယ်ရက်ဆောင်ဘုံလေးကိုပြောရတာလဲဟုတ်ဘယ်ရက်ဆောင်ဘောကလည်းဒီလိုပါဘာမှလဲတဲ့ဘယ်ရက်ညစ်တဲ့ဘယ်ရက်ဒီလိုဆောင်မှလဲမကွာတဲ့မင်းတို့ကလည်းဖြင့်မင်းတို့ကမင်းတို့ဆိုလို့ဖြင့်တော့ဖြင့်ဘယ်ရက်ဆောင်တတ်တဲ့ဘယ်ရက်အပေဆောင်တတ်တဲ့ဘယ်ရက်မင်းတို့ကကျန်လိုက်ရပြီတာဘုရားဆောင်တတ်တဲ့ဘယ်ရက်မင်းတို့ကျန်လာမရဘူးဟုတ်ကဲ့ဟုတ်ပါဘယ်ဆောင်တဲ့တရားကလည်းရိုးရမယ်ပဲဟုတ်ပါဘာပါမြင်တယ်လူကျင်တယ်ဆင်းလူကျင်တဲ့တရားအပဲဆောင်ဖို့မှာပဲသဘောကျလားကျအဲ့တော့အပဲဆောင်တဲ့တရားတော့ကိုယ်သမောင်းနဲ့သင်ကြားလို့ဘုရားဘဝမြတ်ကပါရမီမြတ်တာဟုတ်ပါမဆွဲရဘူးလားဆွဲပါတကယ်အပဲလို့ကြောင်းလို့တော့ပြန်ပါရမီကနှုတ်ပြေသေးတော့ဘုရားကရကွာတဲ့မင်းတို့ကျက်ကြမယ်လို့ငါကျိုးတာငါကျင့်တယ်ဆိုတော့ဘုဒ္ဓတဲ့စရိယံဆိုတော့ငါဘုရားပြောင်းကျင့်မယ်ဆိုပြီးငါသတိဉာဏ်ရောက်ဒီကံငါကျင့်မလို့မြူးတဲ့ငါဒီစရိယဘုံပါလို့ငါငကိုကတည်တော်မဲ့တယ်ဘုဒ္ဓတဲ့စရိယံဘုရားပြောင်းငါကျင့်ပြီးတော့မှငါတက်တဲ့စရိယံနောက်ဆုံးမျိုးတွေကျင့်နေမှာငါဘုရားပြောင်းတော့ပြီးတော့မှလောကတဲ့စရိယံလောကရဲ့ရှိပြီးအကုန်ကျင့်နေအောင်ကျင့်မယ်ဆိုတော့ငါရည်ရွယ်ချက်သုံးချက်ကျန်ပါလားသူတို့ဒီဘုရားပြောင်းခြင်းနဲ့ကျန်နေမှာတည်းမှန်ပါသူမျိုးတွေပြန်လို့ကျန်လာတာသိတာပါပြန်တဲ့ပုဂ္ဂိုလ်တွေကသူကျေပြန်လာလို့ကျန်လာတာဟုတ်ပါဘူးအဲ့ဒါကြောင့်ဘိုးတဲ့ဘုရားပြောင်းလို့ခေါ်တာကြတော့ပြန်ဘုရားဓမ္မကိုညာသက်သက်စရိယံနဲ့လောကတစရိယံလို့လို့ကျန်မလားကျန်ပါဘူးညာသက်သက်စရိယံလောကတစရိယံအဲသူ့မှာတော့အပေတကားပြည့်လို့နိဗ္ဗာန်ကြာကြီးကူသွားကူရောက်ပြီးအခုချမ်းသာနေမှာပဲသူ့ကျလို့ရတယ်တော်ပါဘာလဲဘာဖြစ်ဒီဓမ္မကမြေလေးလမ်းကြီးလုံးနေတာကညာတက်တက်စရိယံသူ့မျိုးဒါတွေသူတဲ့အမျိုးမတော်ဘူးတဲ့ဓမ္မကမြည်ပြီးပြီဟုတ်သဘောကျသူကလောကတက်စရိယံနဲ့လောကကြီးကျတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့ဒါကြောင့်ဒီဒီဘုရားကလာတယ်စရိယဘုံမှာဘယ်နှပါဒီလောက်ကိုဖန်ကြည့်ကြတယ်ဆိုတာပေါ်ရတယ်ပေါ်ပါဘုရားပြုတယ်ဒီကောင်ကိုသွားပြောတော့လည်းသင်းငါးကနဲ့လောက်ဆက်ပြီးတော့ပါပါဘုရားပြုဒီမှာပြောတယ်ဆိုတာကမပြောမင်းနေသူ့သူ့မှာဗာပြုစီပြုပါပါဆိုတာလေတဲ့လောကတဲ့စရိယညာတဲ့စရိယဆိုပြီးကြလဲလောကကြီးဆိုလဲငါကျဲပြင်းမဲ့ငါရှင်မျိုးတွေကျဲပြင်းမဲ့ဆိုတော့ရေကြီးနဲ့ငါလာခဲ့တာဖြင့်ကျေကျေကြီးကြရမှာလေဆိုတာယနေ့စပြီးမှတ်မှာပါပါဘာကြောင့်လဲဒီကူဆောင်းတဲ့တရားကျေကျေမဲ့တရားတော့မှတ်မှာဒီဟောင်းတဲ့တရားဒါတရားပဲကျေကျေမဲ့တရားဒီကမ္မမှာပါပါဘာလို့လဲကျေကျေရမှာလဲလို့ဒီကဘုက္ခုလေးလာမှာခင်ဗျားတို့ကဥဒ္ဓိရေကျမ်းပါလားဤရေကျမ်းပါလားလဲသူတို့ကလူတို့နေနေနဲ့ဆိုတော့မကြောက်မကြာမတောက်မတားလေးကြီးသာသူမြေလုံးကဒင်္ဂလာကောင်းမှန်ပါဘုရားနဲ့ဘယ်ဆင်းမှကိုယ်ကမှမကြမ်းပါတယ်ရှင်ကြည့်ရတယ်မှန်ပါဘုရားအဲဒီမကြမ်းပါတယ်မှကြမ်းပါတယ်နေရာပို့ဖို့ပါလေသူကတက်ပါပါမှန်ပါဘုရားတပည့်ကြလားကြားပါဘယ်လိုလဲဓမ္မကိုယ်ကဆိုရင်မောင်းနေပြီဆိုတော့ဘုနာစိတ်ဆောင်ရတယ်မှန်ပါဘုရားဘုနာစိတ်ကမှကြည့်တယ်မှာကွာတပည့်ကြလားကြားပါဘုနာစိတ်ကလည်းဘုနာစိတ်လို့ရတယ်ဆောင်ဖို့ကွာမှန်ပါတပည့်ကြကြားပါမနက်ကတာရုဏိကြီးဆိုရင်ပြစ်စီတယ်လည်းရှိသည်တာရုဏိကြီးဆိုရင်မျိုးကသုံးမှပြင်းတယ်ဟုတ်ပါဘူးအဲဒီသောကပြိတ္တရကိုလည်းမင်းတို့ကြဲကြမကွာဆိုတော့သူကရုဏာကိုသောင်းပေါင်းတို့ဘာနိုင်လို့နည်းရတာမနည်းရတာကတော့အဲ့ဒါဝေတဲ့
Thank you.
ဒါကတရားတော်ကဒီကကိုပြောရတာကဒီမှာယူရမယ်မဟုတ်ပဲ။မနိုင်သေးဘူးလေဒီကိစ္စကပါ။အဲ့ဒါကကမ္မခံကိုသိကြတယ်ပြောရပါမယ်။ဘယ်မှာလဲဘယ်လိုဆိုရတာပြောကြ။ဒီတော့ဒီတိုင်းမှာဘာဖြစ်လဲ။ဒီတော့ဘုရားကစမ်းနာတော့ကွာလိုက်။ဘုရားကပြောကြတော့မယ်မကြည့်တော့ဖြစ်နေတာပဲ။ဆုတ်ဖြစ်ကြတော့ကျွန်တော်ပြင်းမြတ်လေးကြားပါဘူး။ဒီကံဘလောက်ဆိုရမလဲ။ဟုတ်ပါပြီ။အဲဒီတော့ကတော့ဘုရားကြီးနဲ့ဆွေးနွေးကြကြပြောနေတယ်လို့ခဏအစ်ကိုကလည်းဒီကားလေးလာမေးတော့ပြောရမှာတည်း။ငါကလည်းကတော့ငါ့ကိုဘယ်လိုမှပြောဘူး။စောင်းစောင်းကမလိုက်ဘူး။ငါမြန်မာနဲ့ကျောင်းဆိုဒါကြောင့်မင်းဆွေးတင်နေပြီ။သူ့ကိုပြောကြတာကငါ့မြန်မာရင်းသားလို့။မေးရတယ်အေးပြောရတယ်ငါဆွေးပြကြတာမိုက်ကုန်းသားလို့ပြောရတယ်။သူစကြောင်းပြောတာ။အဲ့ဒီမှာသူကကတော့ဘုံမင်းကပြောနေတယ်မာဖြစ်တာပဲဆွေးပြရမလို့။ကျောင်းလာတာဒီကမ္ဘာကကျောင်းပေါ်ကိုပြောဆိုသင်္ခါရရတော့ပေါက်ပေးသွားတယ်ဒီကတော့ပြည့်တဲ့ကိုယ်ကိုခဏရသွားပုံမမီရဘူးလားကွာမင်းဒီကတော့ဘုံနာမြတ်တဲ့ညမကြီးတော့ပြတ်ညမတ်သူ့ဘယ်ကြလားဘာသူ့ညမတ်သူ့အဲ့ဒါတာဝန်ကြီးတဲ့မျိုးနဲ့ပြောမှရမှာညမတ်သူ့ရတော့ဆိုးတယ်နော်အဲ့ဒါကိုသတိကြရမယ်ကဓမ္မကိုကြည့်တော့တယ်။သူကြောက်လို့ဆရာမရဘူး။ဒီပါလေ။ဒါရီကသာသူကကိုစံကရမ်း။ဒါကမရမသွားတာ။မင်းမယုံဘူးလားလို့မေးတော့မယုံဘူး။မယုံလို့ရှင်သွား။မဲ့မှာမင်းပြောပြဆိုတော့မင်းပြီးပြီးဆုံးရရမယ်။အမှန်ရဘူးတဲ့အဲ့ဒါကိုကျင်းထဲမှာလုံးနေ။ဆက်သွားရမှာ။ဘာသာပြတ်။ဆရာကဒီလိုတက်လို့။ဟုတ်ပါဘူး။ဒီလိုလိုက်ကြလို့နဲ့ဖြစ်ဖြစ်ဒီတော့ဒီနဲ့တင်နေထားတယ်သူကြည့်ပါမှန်ပါဆက်ချမ်းသူဒီနေ့တော့ဒီလိုလည်းနဲ့မင်းကငါပြောရတော့နောက်ကကြတော့ငါကဒီနေရာကနေဆံကောင်းကောင်းနဲ့အပြစ်ကျူပါဒီကျူပြေးပါအဲ့ဒီကျူရဲတဲ့ခါကျလို့ရမ်းနေတခါတော့ကြားရတယ်ကြားတဲ့ခါကျလို့ရှင်ပြန်အမှန်စိတ်နဲ့ကြားလိုက်ပြန်နေတယ်မှားလို့မင်းကြီးလားအဲ့ဒီအဲ့ဒီမှာဥပ္ပခမံပြောတာအဖေလို့ခေါ်ခေါ်ပြီးကြတယ်ဒီနံပါတ်ခါလေးဒီပရိသတ်ကလည်းဒီနေ့ဒီခါလေးကျွန်တော်ပြောပါလို့ငင်းပြောရင်ဒီပြက်လိုက်တာမှန်ပါဆက်ဒီလိုလားဒါကတော့ဒါနဲ့ဟုတ်ရဟုတ်မဟုတ်ရလို့ရှင်းတယ်ဘုရားကတရားပြောမှသူကဒီကစားမှဝတ်ရရင်းကြပါရဲ့စားမှရတယ်ဒါကမနေ့ကျတော့မမကြီးဒီမျိုးရနေမှန်ဆံကောင်းနဲ့ကျိုးရပါတယ်ဒီတိုက်ပြီးကျိုးတော့ကျိုးရအောင်ဟောတဲ့အခါကတော့ကျွမ်းနာပိုးလာမှန်ပါကျွမ်းနာပိုးလာပြီးကြရပြီးမှန်အစိတ်သက်တော့ဟုတ်လားအဲ့ဒီစိတ်သက်တဲ့ရှင်မှာအဲ့ဒီစိတ်မောရင်မကြောက်တော့တောက်ဘူးဒီနေ့စိတ်ကြီးမလာဘူးပြောတယ်မှန်ပါအဲ့ဒီကောင်းနေတော့မှကျိုးရတယ်ဟုတ်ဒီကလေးကအားထားရတယ်ရှင်းရှင်းနဲ့ပဲထားရတယ်ကျိုးလက်စိတ်ကြီးတော့မထားရတော့ရလာညာဒီလက်ကြည့်ရတယ်နာကြွားသူဒီကရာကြီးကညာကြာတွေ့လားနာမသိညာဒါကဲသူ့ဆရာသူ့ဆရာသူ့ကြမသိကြဒီလက်ကြည့်ကငါလိုက်ကြာသူကဆုံးရတယ်နာမသိခြင်းကြီးကညာရတယ်မှန်နာမအဲ့ဒီကမှစေရင်းညာမှာစင်နဲ့နောက်ညာမှာဆရာဗျာအမှန်ညာကြည့်ပါသူတို့ကဒီကလေဒီနေ့ဒီမှာဖြစ်တယ်ဒီခါလေသူသိနေတဲ့သေချာတာပေါ့လားဒီလိုကြည့်ရတာအဲ့ဒီကမှဘယ်လိုလဲဘယ်နည်းကြည့်ရသူဒီလိုကြည့်တော့ဘာမှမနဲ့ဆိုတော့သက်သက်ကနေတကွာလုံလောက်ကြည့်လို့ဆိုရင်ဒီတော့ဘယ်လိုမှဟုတ်ပါဘူးတော့သူကနားမလဲနည်းနည်းကဘုရားကနာဝန်ကြည့်တယ်ဘယ်ကမှလေလိုက်ရတယ်တဲ့ကမှတရားကနရရဲ့ကြောင့်ပြမနေနဲ့ဆိုတဲ့လူတွေတုံ့ပြန်ပါဘုရားပါလားတကယ်ပါဘုရားကိုကကနငါလို့ကြောင့်ပြန်လိုက်တော့ဘောကနေတော့ဘိုးဘုရားကမှဘုရားရဲ့ရှင်းလေးကလည်းသူ့ကိုအဖျားဖြစ်ခြင်းကိုတော့မဘာမှလုပ်ပြန်နဲ့အဲ့အပေတော့အခါတုက္ကကတည်းကနိဗ္ဗာန်ရောက်ပါလားဘုရားအလကားကအမောခံကိုကိုကြည့်ရောဒီကြည့်ရောဟမ်ကြောင့်တော်နေတော့ဆိုတာလောကတကြိယာနဲ့မာကတကြိယာလုံးသာမန်ပါဘုရားလောကကြီးပြောနေတာ
သူသူငင်းလာတာတော်ဥရာရဲ့ဒီပြည့်ကိုအကုန်ပြောင်းနေတာဆိုတော့ဘုန်းကြီးကလည်းဒီတိုင်းမှာတူလိုက်ဒီကလာဒကာကမတို့ဒီတိုင်းမဖြစ်ဘူးဘာလို့ဒီတိုင်းကြောက်နေတာလဲကျွန်တော်ကစပယ်ကျန်တယ်လုပ်နေတဲ့ကောကစိုက်တာမကြောက်ဘူးမကြောက်ဘူးဆိုတာဒီကြောက်မှာကြောက်ပါဘူးဟဲ့ပြောပြနေရတယ်တဲ့ဘုရားကျေပြန်ပါလို့ဆိုတော့ဘုန်းကြီးဟောလိုက်တဲ့တရားကိုခမားတော့ကဝန်းနေမှာပွားလို့ဝန်းနေရောက်တာဆိုတော့သာမန်မမှန်ပါဘူးနားထဲရောက်ရင်တော့မပြောပြနိုင်ဘူးသာမန်ဘုရားဓမ္မတွေသဘောပါသာမန်နားထဲမှာရှိနေတာနာရမှာကြားရတဲ့ဆိုတဲ့ကြည့်ကြည့်ရတာကဝန်နဲ့ပါပါဒေါ်ကဒေါ်ကမလာတော့ဘယ်ထဲမှာဒေါ်ကနားထောင်ယုံနဲ့မပြီးသေးပါပါပါဝန်နဲ့ဝန်နဲ့ကဝန်နဲ့ကညာဝန်နဲ့မှရှိမှဝန်နဲ့မှရှိတဲ့ကြည့်လို့တာဒီညာကတတ်တယ်ပါပါသဘောပါပါပါဒါဖြင့်ဓရမကဝန်နဲ့ကြားကျိုးစားကြပါဆိုတဲ့ဥစ္စာအကြောင်းရုပ်ကြည့်နေကွာလုံလောက်ပြပါပါဘုရားရှင်နာတာကနာရှင်နာတယ်ဆိုရင်တဲ့သိစေရမှာကျေတင်တယ်ရကြရတာပါအမဘုရားဘုရားကိုရှင်းနေတယ်လို့အောင်းတော့ငနဲ့ခင်ရတယ်ဘုရားဘုရားကိုရှင်းနေတာမတန်ခင်ရတယ်ဒါပေါ့ပါသူတပတ်ကြအမဘောကိုယ်ပါကိုဒီလူဘွားရောက်တယ်သူပြောရကြပြည့်တဲ့နဲ့ဒီရက်ဆက်ကြမ်းကိုတွားလို့တင်ကြည့်ဆိုတော့မောင်းတော့ပါဘုရားကောင်ကိုရှင်းရတယ်တရားနဲ့မိစ္ဆာပို့မဲ့ဥစ္စာမိစ္ဆာပို့မဲ့တရားကြမှာကြောင်ပဲကြောင်ပဲလုပ်နေလို့ရှိရင်ပြည့်ပြည့်ရတဲ့တရားကအာဟနာလို့ပြည့်နာမငဲ့လို့ပြည့်ငမင်းကဒီပို့မှာမအောက်ရှင်းမပွားဆိုတော့ကောင်းပါလားကောင်းပါဘူးဒါကခုလာပြောလိုက်ဆိုတော့ကျွန်တော်မြို့ကပါပါဘာလို့လဲမိစ္ဆာပို့ဖို့ဆိုတော့တရားတစ်ဆင့်ကြီးရတယ်လက်ကိုရပါဘူးတရားတစ်ဆင့်ကနှစ်ဆင့်ပေါ်ရမဆင့်ဆက်ပြီးကျက်သွားလို့ရှိရင်ဒီလိုဒီလိုပဲဒီတိုက်မရဘူးဟုတ်ပါဘူးအဲ့ဒါကတော့ဒသန်လေးတက်ပြရကြတော့မစင်းမတက်ချင်တော့ဘူးလားမစိတ်ချင်တော့ဘူးလားလို့ပြောလို့လာတာပါပြန်မလားအဲဘာလို့ကြာတော့ဒသန်ကလည်းသိနေရတယ်နော်မဟုတ်ပါဘူးမဟုတ်တော့ဘောကဒုံဘောကအရိယာအဖြစ်ဒုံဘောပါရမဂောနာအဖြစ်ဒုံဘောတွေ့ရတယ်မဟုတ်ပါဘူးတပည့်ကပါရမဂောနာအဖြစ်ဒုံဘောတွေ့တော့မာတဲ့ဒကာဓမ္မတွေလမ်းကြသိတာဘူးမှန်ပါလားဒုက္ခလမ်းကြကိုသိတာဘောကြဘယ်တော့ရင်ဒုက္ခလမ်းကြသိနေဥစ္စာကိုကြားချင်ကိုရမေကြီးကဥပ္ပါဒအတင်းနဲ့ဟောတာလေဆိုတော့ယနေ့ကြားရမှန်ပါလားယူထွက်ပါဥပ္ပိပန္နာကပါဠိဘာယာတိဥပ္ပါဒဆိုတာယနေ့ဟောဘူးဘုရားရှင်နဲ့လေတမျိုးပဲကြီးကြီးများတယ်အောင်မှန်ပါလားတမျိုးပဲကြီးကြီးများတယ်အောင်မြတ်နော်ဒါကြောင့်ကိုရမေကြီးကသင်္ကလာကသရံသုံးပါးကလည်းဝါတော်မင်္ဂလာရောနမရှိတဲ့ဝါတော်ရောဘုရားသရံသုံးနေတဲ့ခါကျလို့ရှင်တန်ဃာရေကျန်နေရောလည်းပါဒီကံတရားနာတွေလည်းဘုရားရဲ့တန်ဃာကဒီကံကလည်းသိလို့ကျေကြီးဒီလိုပြောဥစ္စရာကလည်းပါတယ်ဒါတရားဝါတော်မှာဆိုတော့ပထမဆုံးကြောက်ပါဘူးမှန်ပါဒါနဲ့ဘုရားကသာမန်ကြီးကလည်းသရံသုံးနေတာနဲ့ဘုရားဤသုံးရဲ့ခါကျတော့ဘယ်ဥစ္စရာလို့နောက်မဆယ်ကြီးတကယ်လို့ဆယ်ကြီးတရားသူကြီးကဆယ်ကြီးကအင်္ဂရိယကအင်္ဂရိလုံးကြောင့်ဘယ်လိုများသုံးပါကြောင့်လည်းရှိတော့กว่าဘယ်လိုလဲဆယ်ကြီးကတော့သုံးပါပါလိမ့်မယ်ဘယ်လိုသုံးပါမျိုးလုံးကမျိုးလုံးပဲတော့မှမျိုးလုံးနဲ့မကြည့်နဲ့ဘူးသုံးပါပါလိမ့်နားတဲ့ဘယ်တော့မှဆောင်းနဲ့ဘယ်သားမဆုံးဟာရတော့ဘောမဆယ်ကြီးကပုဂ္ဂိုလ်တွေနဲ့လွဲကုန်အဲ့တော့ဘယ်နဲ့ဆက်မှာရပုဂ္ဂိုလ်များအင်းကြီးရဲ့သံဃာကြီးကလုံလုံပြီးနိဗ္ဗာန်ရောက်တော့မှာပေါ့ဘုရား။ဘယ်နဲ့နေလဲကောင်းဘယ်နဲ့နာဘယ်နဲ့ရတဲ့နာဆက်မှာရပုဂ္ဂိုလ်တွေသစ္စာတပုဂ္ဂိုလ်တွေမောင်းနေနိဗ္ဗာန်ရောက်တော့မှာပေါ့။ဒါကငါတို့ကတော့မကြည့်နာမဆောင်မနိဗ္ဗာန်ရောက်မှာဘူးသူက။အဲ့တော့မှဘုရားရှင်ကလည်းပြောတယ်ဩငါမှမတက်ကျင်းလို့ရှင်တယ်ဒီဥစ္စာဒီကြီးကြီးကတကယ်လဲဝင်ရှိပင်ရှိပင်ငါတက်ကျင်းရတယ်ဒီကြီးကစိတ်သာလို့ရှင်ပြန်အရဟံဘုရားတန်ခါးရဲ့အဲဒီမှာဘုရားမှာပြုစုရတာကကျေရတဲ့ဘုရားညာနာဘုရားတန်ခါးရဲ့ရှိလာရင်ဒီလိုအရိယာများခေါ်တဲ့ဣန္ဒြိယဘာဝနာဆိုတာကတမီးစုစုလို့ပြောတာမှန်ပါဘုရားကတန်ခါးရှိတယ်ညာနာတန်ခါးရှိတယ်ဟုတ်ပါဘူးဒ
ဘောရကျေတူကြရောကပရိယဥပယံဝိသံခါရံ
ဒီကလည်းဘောပဲနဲ့နဲ့နဲ့တော့ဒီစကားနဲ့ဒကာမတို့သံဃာဝန်ကြီးကြီးလားကြီးရပါဘူးဒါကဥပ္ပါဒ်ဖြစ်တာမှဖြစ်လို့ကလည်းပြေပြေမတရားမလာတော့မသိရဘူး။မှန်ပါဘူး။အဲစိတ်တော့ဘယ်လိုလဲမသိပါဘူး။ဒါတော့ဥပ္ပါဒ်လည်းဝမ်းနေဖြစ်တယ်လို့ကြည့်ကြည့်ရတယ်။မသိတဲ့အခါကျတော့မသိတဲ့ဥစ္စာနောက်ကလာတယ်။ဥပ္ပါဒ်ဖြစ်တာကိုမသိကြရပါဘူး။ဟုတ်ပါဘူး။ဥစ္စာကိုသင်္ခါရနဲ့ပြိဿမျိုးကအတတ်ရတယ်။ပေါ်လာပေါ်ပါအရင်။ဒါကအလေရပါ။သူကအဆုံးကပေါ့။သူကတာ။ဘာမှကျွန်တော်ကတော်ရုပ်ကဘုရားမင်းရဲ့ဒီကောင်ပါပါဒီလိုလားဆရာလည်းပြောင်းလို့မနေအလေလာဆရာလည်းဆုံးပါတော့ဘုရားရေဟာဆုံးတယ်လို့မင်းတို့ပြောင်းလို့ခင်ဗျာဒုက္ခခံတာကမူရရဟောဒီမင်းတို့ပြောင်းလို့ကြပါလေဒုက္ခကိုပြောင်းမင်းတို့လောက်ကြပါလေပြောင်းမလားဘာလို့ပြောင်းလို့ကြပါလဲအမလေးတရားရမှာတော့ဒီကံတရားမလာလို့ဆိုဒုက္ခကိုပြောင်းတယ်ဘောရဟောရဒီအရုပ်ကတမတရားမလာလို့ရှင်ပြောမှာပြိကံကိုဘယ်ရကြလဲအစကလေးရတယ်ခဏရမှာခဏကလေးဝိစုံကအလေဝင်နေတယ်ပါဒါနဲ့အလေရကစသည်ဆိုလားအစပတ်တယ်မှန်ပါဘုရားဒီအလေရကဒေါသကမရှိဘူးလို့ရှင်အဆုံးကမရှိဘူးမှန်ပါအစပြန်ပတ်ပတ်ဘုရားတကယ်ပြောကြတော့ကတမတရားမဟုတ်ရင်မဝင်လာဘူးဆိုတော့မောင်နေအစအဝိဇ္ဇာကိုပြန်မစဘူးဘုရားမရှိဘူးဆိုတော့လည်းပြောလို့ဆရာမဝိုင်းမှာမတော်ဘူး။ဒါကြောင့်ကျွန်တော်တို့ဆိုးကြရတာဒီသုံးခုမှာဘယ်နှခုလာနိုင်လဲ။သုံးခုလုံးမလာနိုင်ဘူး။ဘယ်နှခု။အဲ့တော့ဒီဟာကမှလေ။ဒီဟာတတိယဆိုတာကမဖြစ်ဘူးလို့ဆိုရမလား။ဒီဟာတတိယဆိုတာကပြန်ပြင်မဲ့တရားကမလာလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်၃မျိုးဟာရွေးလို့တန်တာမှာအများကြီးဘယ်နဲ့ဘယ်နည်းရှိဘယ်နည်းရှိလဲဆရာပြောကြအဲ့ဒါဓမ္မတို့ခင်ဗျားတို့အိမ်ပေါ်နေရတဲ့ဘာမှမဆိုနိုင်ဘူးဆိုနေပါလားလမ်းပေါ်ဆိုပါဟန်ကြီးစကားပြန်ပယ်ပါဘယ်နည်းရလို့ရှိရင်လည်းသူဘုရားတော့ဒီနေ့တည်းမတွေ့တယ်လာတဲ့ခါကျတော့စက်ဆိုတော့ကြည့်တယ်ကြည့်လိုက်တယ်ကဲ့မှန်ပါဒီလိုကြတာဒီကြားလို့ဆိုလို့ရှိရင်ဗျာမကြည့်တတ်တာနောက်ဆုံးပါပါအဲ့ဒါမြင်လိုက်ရပါပါခဏတော့လာတော့ဒီလိုမလာဘူးလားပါပါဝိဇ္ဇာကမပါဘူးလားပါပါလဲနေဒီကရာသုဘမကြီးအစပြန်မပါဘူးလားပါပါခဏရတာကလည်းဒီလိုရနေတယ်လို့ဖတ်တယ်ဒီကြတာဘုရားတော်ကြီးကလားခဏဥစ္စာကလည်းနဲ့ဟမ်ပါပါလက်ဆဲလာဒီတန်းလာပေါင်းဆိုင်ပေါင်းဆက်ကြည့်နေခဏဥစ္စာကလည်းသူ့ကိုမသိဘူးလေသူ့ကိုပြန်နေတာဒီဘက်ကကြာတဲ့ခေါင်းရည်ရည်ကြီးကလည်းဘာမှမသိဘူးငမတ်တယ်နဲ့ပဲဆိုတော့ငမတ်ကဘယ်လိုမှငလည်းမသိတာနဲ့ငနဲ့ဥပ္ပတာကိုလည်းဆိုတော့မနဲ့မသိနိုင်တာနဲ့ငမတ်ကလည်းမသိပါဘူးဆိုတော့ဘုရားကသူ့ဘာမှမသိပါဘူးဘာမှမသိတာဘူးဆိုတာမလားဘုရားဘုရားကတော့သူ့စကားဝိဇ္ဇာပြည့်စက်သင်္ခါရကနေပါသင်္ခါရနဲ့ကဝိညာဉ်အဟုတ်ကိုသတ်မှာမသိပါဘူးဒါနဲ့ဘဂဝါကလည်းဒီသုံးခုကလည်းမောင်းနေတတ်တယ်လို့ရှိတယ်။ပြပါဘူး။ဒီလိုမျိုးကလည်းတရားလူကြီးနဲ့လူသားတွေကဘယ်လိုမျိုးရှိတာမပေါ်လာလို့ဟောတော်မူခဲ့ရင်ရှိတော့လောကတဲ့စရိယံလောကကြီးငဲ့တော်လို့ဆိုလို့ရှိရင်ဘုံပြောသွားငါ။ငါကွားမှန်းကဘုံပြောဘူး။ညာမှာ။ပြဲမလား။ပြပါဘူး။ဘဂဝါကမကွားလို့တရားကမဟောလို့ရှိရင်ဘဂဝါကလည်းအဲ့ဒါကိုသွားတော့ဘာလဲ။ဘာမျိုးဒီမှာကြီးကသူဒါရင်းကအဲ့တော့ကုန်ပြနေတာဘူးဒီလိုမျိုးပြနေငြင်းတော့ဗျအတ္တမနာကအတ္တဝနာကဥပ္ပစ္စာဒါမျိုးမျိုးရင်းနဲ့သိနေတယ်သိနေတယ်ဗျပရိစ္ဆေဘုရားဒီလိုမျိုးမဆက်ဘူးလေဆက်ပါလားအဲ့ဒါလည်းကောက်စားလိုက်ငဲဆုံးကနေပြန်ပတ်လိုက်အစကနေစားလိုက်နဲ့ဒီနေ့ကအားကြလေရဲ့တပည့်ကောင်းကြီးသွားနေတယ်ဆိုတော့ဘုရားမဆုံးဟန်းကြီးသွားတယ်ဆက်ပါဆန်းဟန်းကြီးပါရဲ့ပါပါပါဘုရားဓမ္မတွေရေးကြည့်ရတယ်ဘယ်ကနေသွားဆုံးသွားနေသွားနေတယ်ဆိုတဲ့ဥစ္စာချင်းဓမ္မတွေဒီပုံစံနဲ့ဖြတ်ကြတယ်ပြန်မယ်ပြန်ပါမသိရဘူးအဲ့တော့ဆုံးသွားနေသွားနေကြတော့ဘယ်ကနေဘုရမေကြီးကြတယ်ဟောရမယ်ကြသူတို့ကဆုံးသွားပြန်သွားတာကြတယ်သူတို့ငါဟောရမယ်ဒီကကလည်းမြတ်ဘုရားကအလယ်ထဲမှာရှိတယ်ဘယ်လိုမှကြည့်ရမှာသူတို့ဘယ်တော့မှမမြတ်တော်မင်းရဲ့အလေအာဟဲဘုရားမြတ်ဘုရားတခါတည်းတော့မသိဘူးပြောအဲ့ဒါနာဟုတ်ကတရားမသိဘူးပြောဘယ်သူဟုတ်တယ်ခေါ်တာနာမ
ဒီလိုကြောက်ကြတယ်မှာရှိတော့ပြတ်ပါလားအဲ့ဒါအကျင့်ကမမကြောက်နိုင်ဘူးဒီလိုကြောက်ရတာတော့မယ်မနေ့ကသူကြောက်တော့သာအဲ့ကျင့်ပြီးကြောက်တော့သာညဆိုလဲအဲ့ဒီကလေးသူချင်းတော့ဒီရမခံနိုင်ဘူးတခါတည်းဘယ်ဘက်ကနေပြုတ်ဒီညဘက်ညရက်ကမှနဲ့သုံးကြောက်ပြီးကြလားသုံးကြောက်ပြီးတခါဖြစ်ခါရရဆက်ထုတ်မယ်မိုးရင်မိုးကွာမပြေမပြေတော့သဘောကျပါငါပြောချင်တာဒီစေနာကွာဒီလိုပဲတဲ့မျက်နှာသမဘောသောပါဘာအဲ့ဒီလိုမျိုးကလည်းသူပါပြည့်ရောက်ကြတယ်မှန်ပါသူကတော့သွားပြည့်ရောက်ကြဆိုတော့ဒီမှာဒီကြီးနဲ့ပြောရတယ်ဒီရင်ကဆောင်းနော်နောက်ပေါ်ကြတာလည်းနောက်တယ်နဲ့ဆောင်းတယ်နောက်ပြီးနောက်ဆောင်းမှလည်းပြောတယ်နောက်သူရောက်ကြတယ်လည်းသူကတော့အပြည့်ရှိတယ်မရှိတော့အမှန်တည်းပြောမှသူရလေးကြားရမှဘယ်နဲ့ကတော့မရှိရမှငယ်ငယ်ကမှကိုယ်တော့ဒီကလေးကတိုက်ပြီးလို့ချင်းကိုယ်အောင်ဆက်နေတယ်ဒီကလေးပြေတော့မှလည်းမှန်ပါကလေးတွေကရေမီကပါရေတော့ကျင်းနေတာအဲ့ဒါကြောင့်ခင်ဗျားတို့ဘာမှမမကောင်းတဲ့ကျေးဇူးနာကမှကျင်းနေကြလားမနာကနေနာပေါ့နာပြောင်းနေတာမကနေနာကုတ်ခဲ့တင်တာတူကိုသိတာကနာပါဘူးဘုရားဘုရားဆိုတာကောင်းတယ်ဘယ်လိုမှမဖြစ်အကုတ်ခဲ့တာနာပါဟုတ်လားဘုရားဆက်တယ်လို့ဖြစ်တော့တယ်ရာဇာကျောင်းရာဇာကျောင်းရာရှင်ရည်ရှင်ရည်ဟိုရောဘယ်လိုလဲတော့ဆက်ပြောပါဘုရားကျောင်းရာဇာကျောင်းမှာကျေးဇူးရာဘယ်မှာရှိနေမဖြစ်ဘူးဆိုတာဟောလားဟုတ်ပါဘူးဟုတ်ပြီဒါကညရာဓမ္မတို့တဲ့ဒီကဒီကတော့တရားနည်းနည်းပြလိုက်မယ်နိုင်ရဲ့ရှိရင်နည်းနည်းပြလိုက်ပါဦးမယ်ညနေခဏကောင်းလာပါဦးမှန်ပါဘူးမောင်းတော့ဟုတ်ပါဘူးဒီတော့အလတ်သားဆိုတော့ဘာမှအရှင်ကြီးကြောင့်ပြောမပြောတော့မနာမတတ်ဆိုတော့ဘာမှမဟုတ်အဲ့ဒါမင်းတို့ဘာမှပြည်ကကျန်ရန်ပန်းပန်းလုပ်ဒီပြားပရိစ္ဆေသမုပ္ပန္နတရားမှန်ပါသူကြောင့်ဖြစ်မှန်ပါတန်တူရပရိစ္ဆေသမုပ္ပန္နသူကပရိစ္ဆေသမုပ္ပန္နမှန်ပါသူကကြောင့်ကြောင့်သူကကျိုးကိုသူပြားရတာဒါလေးပြောကြတယ်သူတရားဒါလေးကသူတရားသူတရားကြီးသူတရားကြီးဆိုတော့ပုဂ္ဂိုလ်တော်ပါလေပါဟုတ်ဒီလိုဆိုတော့နာမည်ဒါလေးကဓမ္မတော်အကျဉ်းနိုင်အကျဉ်းနိုင်အကျဉ်းနိုင်ဒီလိုတော့ပြောကြတယ်မှန်ပါဘယ်နဲ့ဆိုကြသူနာကျဉ်းနိုင်အကျဉ်းနိုင်အကျဉ်းနိုင်လို့နှုံးကြတယ်မှန်ပါဘယ်လိုလဲခင်ဗျားတို့ကအင်္ဂလန်ဒီသဘောဆိုင်ပြီးတော့ပြောနေတော့ဒီဆုံးသူတို့ဒါလေးကတောင်းတာပေါ်လာတယ်ကျင်းနာပြိဿကမ္မပဏတရားလေးအဲတောင်းတာပေါ်လာတယ်ကျင်းနာပြိဿကမ္မပဏတရားဒါလေးပြိဿကမ္မပဏတရားလေးယနေ့ကောင်းတဲ့အခါကျတော့ပုဂ္ဂိုလ်တရားကိုသိရပါဘူးကျင်းပုဂ္ဂိုလ်တရားဒါလေးကပါဒီလိုဆိုဒီလိုဒါကမှလည်းကြည့်တယ်ပြိဿကမ္မပဏတရားဒီလိုပြိဿကမ္မပဏတရားဒီလိုပြိဿကမ္မပဏတရားပြိဿကမ္မပဏတရားဆိုတော့ကျင်းသွားအကြောင်းဆိုဘုရားဘုရားပရိစ္ဆေသမုပ္ပန္နတရားဤသုတ်တာလေပရိစ္ဆေသမုပ္ပန္နတရားဤသုတ်တာလေပရိစ္ဆေသမုပ္ပန္နတရားသုတ်တာဒါကသိပြီတက်သိပြီတက်သိပြီတက်တယ်ဘုရားကသိလိုက်တဲ့အခါကျတော့ဝန္တာရာရဲ့လူရဲ့အရှိရှိရဲ့ရှိပါဘူးဝန္တာရာရှိပါဘူးဟာအလတ်ကားရဲ့ရှိပါဘူးမရှိတော့ဘူးတဲ့သုံးခုကလုံးကသဘာဝနဲ့ဖြစ်ဖြစ်ပါဘူးအနိစ္စသဘာဝနဲ့ဖြစ်ပါဘူးဒါကဉာဏ်ဉာဏ်ဒီတရားကိုသိရတယ်သိနိုင်တယ်ညာသင်္ခါရုပ္ပန္နသစ္စာဘောဓိဘောလာဘောဒီသမထနာတွေကပါလို့ဒီသုံးကြီးကရုပ်ရပါသောနာကပြောလဲသမာရာလေးကသောနာကပြောတာအေးဒီဥပ္ပတ္တာပြောတော့ဟောသာဘာရောဒီလိုဒါကသရိစ္ဆာမုပ္ပန္နတရားသိပြီပြတ်တာပဲသိပြီပြတ်တာပဲလို့သိလိုက်တယ်သိတဲ့ဒီတရားနဲ့ဆက်ပြီးတော့ဒီညာနဲ့ဖြစ်တဲ့ဒကာကနည်းနည်းညာမှန်ပါဘူး။ဒါကြောင့်ဒီသင်္ခါရသစ္စာညာမှန်ပါဘူး။ကျမ်းမှာဘာမှန်းနဲ့သင်္ခါရသစ္စာ။အဲဒီမဟုတ်ဘူးကမှဖြစ်တာဦးတဲ့ဖြစ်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 ။ဘာသာလဲဖြစ်ဖြစ်ဖြစ်။ဘယ်နဲ့တော့ဖြစ်တဲ့ဖြစ်မှန်ပါဘူး။ဘယ်တာလဲဖြစ်တဲ့ဖြစ်။ဘယ်နဲ့ဖြစ်တဲ့ဖြစ်။အဲနောက်ဆုံးဖြစ်တာဖြစ်တဲ့ဖြစ်။ဖြစ်ရတယ်လို့ပြောတာနောက်ဆုံးဖြစ်နေတာသင်္ခါရသစ္စာညာပြီးတော့ကျမ်းမှာမှန်မှန်ဖြစ်တယ်မှန်ပါ။အဲဒါကအာဒီရရဲ့ဖြစ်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 ဆိုတာကြားရမှာပဲဒုက္ခဖြစ်တာတွေပဲဆိုပြီးကြားတာနှလုံးသားရဲ့ရှင်
ဒါကမင်းစုပါမန်းမှာတော့သဘောကျတယ်ဒါနဲ့ဥပဒနာကသမထနာကမကျဘူးနဲ့အလေးအနားနဲ့ကျတယ်မှန်ပါဥပဒနာကကျတယ်ကျမှာလည်းကျမ်းစာလေးကတော့ကောင်းတယ်ဒါကတော့ဘယ်လိုလဲဘာလို့လဲဆိုတော့ငါဟောလို့ရတာပါ။ကျမလား။လက်ကြည့်ရအောင်။ဒီတော့ဒီတော့ဒီတော့ဟောလို့ရတာဖြစ်တဲ့ခိုင်းတာကဒီငန်းအသက်ဆုံးညာသူ့လိုပြောတာ။ဒီကတော့ဘာလို့လဲ။ဟုတ်ပါလား။ဒီကတော့ဘာလို့လဲ။ဟုတ်ပါလား။ဒီကတော့ဘာလို့လဲ။ဒါကသူတို့နဲ့တရားပါသူ့လိုဘုရားဗာဒိုးရဲ့သုခံဖြစ်တယ်။ဘုရားမဟုတ်ပါဘူး။ဒီမှာဉာဏ်ကြရားရရောက်နိုင်နိုင်မှာဖြစ်တဲ့ကြောင့်သူကဉာဏ်ရည်ဉာဏ်ပေါ်တယ်။နောက်ဆုံးတော့ဆမားရတာဆက်ကြည့်လိုက်ရင်ဓမ္မဉာဏ်ဖြစ်တာ။ဘုရားဆက်ကြည့်လိုက်ရင်ဘုရားကတည်ပြီးရက်ဖြစ်တယ်။ဘုရားကတည်ပြီးတာပဲဆိုတော့သိကြတယ်။